ဆရာမေမြတ်သူရာရဲ့ရိမ့်စာတာဇတိမိုင်းနောက်တစ်နေ့ရောက်တဲ့အခါမှာမောင်ချင်းများကကိုဝင်းမြင့်တဲ့ကိုထွာလာခဲ့တယ်။အဲ့ဒီခါမှာတဲ့တွင်မှစိန်ကြီးထွာလာပြီးမလက်ပြန်ကျမပြန်မင်းရှင်းလိုက်ပို့ပေးပါ။အဲ့ဒီလိုပြောတဲ့ခါမှာမောင်ချင်းများကစိန်ကြီးကိုစကားမတုံ့ပြန်တော့ဘူး။ကိုဝင်းမြင့်နဲ့တွေ့ဆုံရန်တဲ့တွင်ကိုဝင်ခဲ့တယ်။အဲ့ဒီခါမှာတဲ့တွင်မှမျက်နှာငယ်လေးနဲ့ထိုင်နေတဲ့ကိုဝင်းမြင့်ကိုတွေ့ရတယ်။ကိုဝင်းမြင့်ကမောင်ချင်းများရဲ့လက်မောင်းကိုဆုပ်ခိုင်းနေအခုလိုကူညီပေးတာသိပြီကျေးဇူးတင်ပါလေမိတ်ဆွေဒါပေမဲ့ကျောင်းတိတ်နောက်ကျသွားပြီဗျာကျောင်းရဲ့ယောဂသိပြီကျွမ်းနေပြီကျောင်းမိမကိုဒီတော့ကြည့်တယ်ကိုခေါ်မလာမေးတာမားသွားပြီလားမသိဘူးအတီးလိုပြောတဲ့အခါမှာမောင်ချင်းများကသပြင်းကိုချတယ်ကိုဝင်းမြင့်ဘလို့လှုပ်ချင်းလဲကိုဝင်းမြင့်ကအဝေးစီကိုငေးကြည့်တယ်စိတ်တက်တွေပြုတ်လဲကျနေကြောဟာနောက်ဆုံးချိန်မှာအင်မတန်ချေရနေမိမှာကိုမြင့်တရလို့ဝမ်းသာပါတယ်ဒါဟာမိတ်ဆွေရဲ့ကျေးဇူးပါပဲမောင်ချင်းများကကိုဝင်းမြင့်ကိုအားမလို့အားမရဖြစ်သွားတယ်ခမရမရအဖို့ရှင်နေတော့မြို့ကိုပြန်လိုက်တော်လာပြန်ကိုဝင်းမြင့်ကစိတ်ဆင်းရဲတဲ့မူရနဲ့မဖြစ်လို့ပါမိတ်ဆွေရင်မိတ်ဆွေကကျိုးရဲ့ကျေးဇူးရှင်ဖြစ်နေလို့ထိတ်ဝမ်းမထားချင်တော့ပါဘူးကျိုးရဲ့နောက်ကြောင့်ကိုပြောပြပါမယ်ကျိုးတို့လင်မြောင်တို့ဦးနဲ့တို့ချစ်ချိုက်လို့ယူခဲ့တာပါကျိုးဟာမိမကိုအလွန်ချစ်လို့အလိုလိုက်အချိုက်ဆောင်ခဲ့တယ်ကျိုးရဲ့မိမယောဂီကခမည်းမြင်တဲ့အတိုင်းအင်မတန်ချောမောလာပါတယ်သူဟာပြားဆွေးမင်းသမီးလို့ဖို့အင်မတန်ဝါသနာပါလိမ့်ဒါပေမဲ့ကျုပ်တို့ဘဝမပြေဆုံးလို့သူကအဝတ်စားကောင်းကောင်းတောင်မဆင်ပြေနိုင်ဘူးဒီလိုနဲ့ကျုပ်ဟာအသက်အာမခံကုန်ပြီမှာငွေတော်တော်များများအလဲသုံးစားလုပ်ခဲ့တယ်ကျုပ်မိမရွှေတွေလင်းကိုတလဲနဲ့အလားဆုံးဖြစ်နေရမြင်တော့ကျုပ်ကြီးလို့ကိုမဝါခဲ့ဘူးနောက်ဆုံးတော့ကုမ္ပဏီစင်းစစ်ပွဲကကျုံရဲ့လဲလာမှုတွေတည်တော်တဲ့ခါမှာကျုံမိမကကျုံထောင်ချမှာမချည်ရလို့တင်းနဲ့တကြီးကိုသွားပြီးရှောင်းတင်ခိုင်းနေဒါကြောင့်လေဝေလန့်ခေါင်တည်တဲ့ဟိုကောင်းချိုက်ဝန်လို့နေရာမှာလာပြီးရှောင်းတွင်းနေရတာပဲဒါပေမဲ့ကျုံတို့လင်မြဟာတူဦးကိုတူဦးအသေးနဲ့အောင်ချစ်ကြတဲ့အတွက်ဒီလိုဝေလန့်ခေါင်တည်တဲ့ဟိုကောင်းချိုက်ဝန်မှာအတူတူပေါင်းတည်ရင်ဖြစ်မလာဆိုပြီးမိတ်ဆွေကိုအခုညီတောင်းခဲ့မိတာပါဒါပေမဲ့အခုချိန်မှာတော့ခဲလေတဲ့များတိတ်ကြရပြီပေါ့ဗျာကျုပ်ရဲ့ချမကြီးမကောင်းတော့ဘူးဗျာကျုပ်ဒီလောကကြီးမှာကြာကြာမနေရတော့ပါဘူးဗျာဒါပေမဲ့ကျုပ်ရဲ့နောက်ဆုံးချိန်မှာအချစ်ဆုံးမိမကိုဖြန့်ထွေရတဲ့အတွက်တူချင်နေပါလေအတီးလို့ပြောတဲ့ခါမှာမောင်ချင်များမျက်မှောင်ချုံနေခမမိမရဲ့တဘောတာဘလို့ရှိလဲအတီးလို့မိတဲ့ခါမှာကိုဝင်းမြင့်မျက်နှာပြတ်သွားတယ်။ဒိုးရင်ဆန္ဒကတော့ကျုပ်ဒီရမ်းမှာပဲဆန်နေပြီ။ဂျမ်းမကြီးကောင်းလောက်ပါတဲ့။ကျုပ်ဂျမ်းမကြီးကောင်းရင်သူ့ကိုယ်တိုင်လာပြီးခေါ်မေးတယ်။အတီးလို့ပြောတဲ့ခါမှာမောင်ချင်မကစိန်ကြီးရဲ့ရုံမှလည်းချန်ကိုချိန်မိတယ်။မိမယုတ်စိန်ကြီးကဘယ်တော့ကမှကိုဝင်းမြင့်ကိုလာခေါ်တော့မှမဟုတ်ပါဘူး။ရန်ကုန်မြို့မှာတတိယဦးမြောက်ဘူးရဲ့လေယောင်မြောက်မယ်ကဲလုံးမှတည်ကြတယ်။ဒါကြောင့်ကိုဝင်းမြင့်ကိုဂီယူနာတက်စောနဲ့ကြည့်ပြီ။ဒီလိုမလုံးနဲ့လေဗျ။ခမားရော်ကားကိုမျိုးကြီးပြချင်မှကိုရင်ပုံမကောင်းဘူးလား။ခမားရန်ကုန်ကိုလိုက်သွားပါ။ရန်ကုန်ကိုလိုက်သွားရင်တစ်ချိန်ချိန်မှခမားတည်တတ်ဖို့ပြီးစိတ်ဆင်းရဲရလိမ့်မယ်။အတီးလို့ပြောတဲ့အခါမှာကိုဝင်းမြင့်ကကျိုးရဲ့ဂျမကြီးကဒီလိုကြီးချမ်းမျိုးကိုတွားနိုင်တဲ့အနေအထားမရှိဘူး။နောက်ပြီးတော့ကျုံမင်းမလေးရန်ကုန်မှာနာမည်ကျော်ပြားဆက်မင်းသမီးဖြစ်နေပြီဗျ။ကျုံရန်ကုန်လိုက်လို့အမှုခင်းဖြစ်ရင်ကုန်သိခါကြလိမ့်မယ်။မောင်ချင်များကစိန်ကြီးရဲ့ရုံးမကောက်ချစ်တဲ့အစီမံကိုချိန်မိတယ်။ခမရမင်းမရဲ့ကုန်သိခါဟုတ်လား။သူ့မှာ
ဘလို့ကောင်းတဲ့ကမျိုးရှိလဲဆိုတာခင်ဗျားသိလို့လားအတိလို့မချစ်တဲ့ခင်ပြောတဲ့ခါမှာဘာဖြစ်ဖြစ်သူ့ကိုဘေးမသိရမကောင်းအောင်ချန်ကုန်ကိုပြန်ခေါ်ပေးပါလို့အရေးတကြီးမှချင်တာကတော့မနှက်ပြမနှက်ကျုံမင်းမကိုခေါ်သွားတဲ့ချိန်မှာကျုံမမြင်ပြားစင်နေပြကျုံသူပြန်သွားတော့ကိုအေးစစ်စစ်ထိုင်ကြည့်နိုင်နေနှလုံးသားမရှိဘူးဗျကျေးဇူးပြုပြီးကျုပ်ပြောတဲ့အတိုင်းလုပ်ပြပါဗျမိတ်ဆွေရဲ့ကျေးဇူးကိုဘဝဆက်တိုင်းမမရဘူးအတိလိုတောင်းမန်တဲ့ခါမှာမောင်ချင်များဟာကိုဝင်းမြင့်ကိုပြောများတဲ့ဆုံးမသူ့ရဲ့ဆန္ဒကိုဖြည့်ဆည်းပေးရန်ဆုံးဖြတ်တယ်နောက်တစ်နေ့နဲ့နဲ့ရောက်တဲ့ခါမှာနနအောင်တဲ့ချိန်မှာမောင်ချင်များနေတိုင်းနဲ့တည့်တကတကားခေါက်တန်ကြားရတဲ့ခါမှာဖွင့်ကြည့်တဲ့အခါမှာအထုပ်ဘိုးပြင်ဆင်ပြီးခရီးသွင်းရန်စိတ်စောနေတဲ့စိန်ကြီးကိုတွေ့ရတယ်။မောင်ချင်းများကတကားဝမှာစိန်ကြီးကိုတွေ့ရတဲ့အခါမှာအံ့ဩသွားတယ်။ဇောလာကြီးလား။ခမည်းယောက်ျားလွတ်လိုက်တာလား။စိန်ကြီးကကောင်းရံနေ။မလွတ်ပါဘူး။ကျမဘာသာထွက်လာတာပါ။သူ့တဲမှာအိတ်တုံးရှိအောင်မေး။အတိလူပြောတဲ့အခါမှာမောင်ချင်းများကအော်တော်ရင်နေပါအောင်ညကခမည်းယောက်ျားနဲ့အတူတူမေးဘူးလားစိန်ကြီးကကောင်းရံနေသူ့ကျမကိုညကသူ့များတဲမှာတွားရခိုင်းနေသူ့တဲမှာကျမအေးရင်မနဲ့ကျမပြန်လာမြင်ပြီးမခံစားနိုင်ဘူးတဲ့မောင်ချင်များကကိုဝင်းမြေခံစားချက်ကိုနားလေတော်တယ်လင်သားရဲ့အနော်မခံရဘဲတကူကောင်းဆန်နဲ့စိန်ကြီးကိုပေါ်ပြီးရောင်းရှာတယ်။မောင်ချင်းများကစိန်ကြီးကိုခေါ်ပြီးထွက်လာခဲ့တယ်။မောင်ချင်းများကကိုဝင်းမြင့်တဲ့ရှိရောက်တဲ့ခါမှာဒဲတွင်းမှာစိတ်ဆင်းရဲနေတဲ့ကိုဝင်းမြင့်ရှိမလားတွေ့ပြီးစိတ်မကောင်းဖြစ်တယ်။အတိလို့တွေ့ရင်လုံခဲ့တဲ့နေ့ကကိုဝင်းမြင့်မိမိကဂျေဇုတန်စကားပြောခဲ့ဖို့ကိုကြောက်ရောက်မိတယ်။မိတ်ဆွေရဲ့ဂျေဇုကဘဝဆက်တိုင်းမမေ့ဘူး။မောင်ချင်းများကကိုဝင်းမြင့်စကားကိုပြန်လေကြောင်းအောင်ပြီးတစုံတရာတွေးမိပြီးကိုဝင်းမြင့်တဲ့ရှိရထွက်လာခဲ့တယ်။စိန်ကြီးကမောင်ချင်းများကိုနားမလဲစွာနဲ့ကြည့်ပြီးချိန်ခဲ့တယ်။မောင်ချင်းများကကိုဝင်းမြင့်တဲ့ကဖွင့်တဲ့ခါမှာအထဲမှမြင်ရတဲ့မြင်ကွင်းကြောင့်ဟာကနေဖြစ်သွားတယ်။မောင်ချင်းများကကိုဝင်းမြင့်ကိုမကြည့်တဲ့ခါမှာခေါင်းဝန်ရံပြီးတောက်တချက်ကိုပြင်းပြင်းထန်ထန်ခေါက်လိုက်တယ်။စိန်ကြီးကမောင်ချင်းမြောက်ကိုနားမလည်တော့ကြည့်တယ်။ရှင်ဘာလုပ်နေရလဲနေဘူးတော့မင်းကျမတို့တော့ကြမယ်။မောင်ချင်းမြောက်ကတကူကောင်းဆန်ပြီးလေဖြစ်သူကိုကျေးဇူးကန်တဲ့စိန်ကြီးကိုသိမခံနိုင်တဲ့ခါမှာခမညာဒီရက်ကတိတ်ပြီးတော့ချင်နေလား။တော့ချင်မှာပေါ့ရန်ကုန်မှာခမညာယူမဲ့တတိဦးမြောက်ဖို့ရှိနေရကိုတော့ရပါစေမင်းဒါပေမဲ့ခမညာကိုအင်မတန်ချစ်တဲ့လင်ကြီးဘလို့အဖြစ်ပြုံးနေကြံကလေးဆိုတာခမလာကြည့်စမ်းပါအတိလို့ပြောပြီးစိန်ကြီးလက်ကိုဆွဲပြီးဒဲတွင်းကိုပြသားတယ်စိန်ကြီးကဒဲတွင်းမှာရှိတဲ့မြင်ကွင်းကိုကြည့်ပြီးအမလေးလို့အတိတ်တလောက်အော်ရပြီးမြေပေါ်မှာလဲကြမြောက်သွားတယ်ဒဲတွင်းမှာကိုဝင်းမြင့်ဒုတ်တန်းမှာဇွဲချိုးကြပြီးမိမိကိုကိုမိမိထေချောင်းချန်စီတာတယ်မောင်ချင်းများကအချိန်ကန်ဆိုစားတယ်ကိုဝင်းမြင့်ဆောင်နာကိစ္စကိုအမြန်ဆုံးဆောင်ရပြီးမိမိုးစင်ကြီးကိုရန်ကုန်မြို့ကိုပို့ဆောင်ပေးတယ်။စင်ကြီးကရန်ကုန်ရောက်ပြီးတတိယဦးမြောက်ဘူးရဲ့လေးရောင်မြောက်များဖြစ်နေတိုင်းပြီးတိတ်မကြခင်မှာသူမနေ့ကြခုတဲ့ဂလာဒရိုက်ဘာရဲ့ဓာတ်တို့ချင်းရောက်ခရပြီးအသက်ဆုံးသွားခဲ့တယ်။မိမိုးတယောက်ရဲ့စတဲ့ငါမကောင်းပါ။နောက်တနေ့မှာတော့မောင်ချင်များကတည်ယူတမ်းမှရှိတဲ့ကလတ်ကူမညာသာစာနေအခါမှာလူငယ်တစုအနည်းကိုရောက်လာပြီးဇာတော့ပြီးလူငယ်တယောက်ကဒီမှာဂျော်နီမင်းတကယ်တော်တော်မလားဂျော်နီဆိုတဲ့ကပြားလူငယ်လေးကတော်မပေါ်ကွာမာနာကြီးရဲ့ကောင်မကိုပြညာပြရမယ်ငါနဲ့တွေ့ပြီးရင်ဒီကောင်မဒူးနဲ့မျက်ရည်တုပ်သွားရမယ်အတိလို့ပြောတဲ့အခါမှာတခြားလူငယ်တယောက်ကဂျော်နီပြောရလေဟုတ်တယ်ချေရီဆိုတဲ့ကောင်မကတိတ်ပြီးမာနာကြီးရင်ဒီကောင်မကညီမတွေကိုထင်ကြီးတာမဟုတ်ဘူးမင်းကို
ကပြားမှုထင်ကြည့်ပြီးလက်ခံတာပြန်မယ်။ကျော်နီကခေါင်းငိမ့်နေ။ဟုတ်တယ်ကွာ။ဘာပဲဖြစ်ဖြစ်သူ့ရဲ့ပြိုစင်ဘွားကိုငါမရရအောင်ယူမယ်။အတိလို့ပြောတဲ့ခါမှာချက်လူငယ်တယောက်ကချက်နေတဲ့ဂိမ်းမဲလန်းကိုမင်းပဲချိန်တော်မှာလေ။ဒီနေ့ည7:00နာရီမှာချက်နောက်ကနေဝင်ရမှာကွာ။ချက်ဒီကသူ့တော်ပြောကြည့်နေတချန်နေနေတယ်အဲ့ရှိကဝင်လို့မလွယ်ဘူးအဲ့ဒီခါမှာကြံလူငယ်တယောက်ကချယ်ရီလိုလာမျိုးကိုရားမယ်ဆိုတော့ပွားပြီပေါ့ကွာသူနဲ့ဖြစ်ပြီးရင်အတိတ်တကြောင်ရှုမလားဒီကောင်မကိုချိုးချင်လို့သွားတာကွာသူ့ကိုတကယ်မယူလို့ဘယ်ဖြစ်မှာလဲအသွင်ဝင်သမီးတင်းတင်းနဲ့ယူဖို့ငါမိပါတဲ့စီစဉ်ထားပြီးသားအတိလို့ပြောတဲ့ခါမှာလူငယ်များရဲ့စကားနာထောင်နေတဲ့မောင်ချင်များကဂျော်နီဆိုတဲ့ကပြားလူငယ်စိတ်ကိုယုံမောင်းသွားတယ်။ဂျော်နီကမင်းကလေးတယောက်ကိုနှမချင်းမဆာနာပဲရဲဆက်ဆက်ပြူချင်ပြီးပြစ်ထားရန်ကြံစီတယ်။မောင်ချင်များကချယ်ရီဆိုတဲ့မင်းကလေးကိုလူရောမဂျော်နီလက်ကကခွေရန်ဆုံးဖြတ်တယ်။မောင်ချင်များကဂိမ်းမဲလန်းကိုဦးစားသွားရောက်ပြီးလမ်းတိတ်ခွင်အားဆိုင်မှာချယ်ရီရဲ့အိမ်ကိုမြင်မြန်တယ်ချယ်ရီရဲ့နေကလမ်းလေးပိုင်းမှာရှိတဲ့တတတိုက်လေးဖြစ်တယ်။မောင်ချင်များကတကောင်းရံချိန်ရောက်တဲ့ခါမှာကုပြောက်စေးတဲ့ကိုရှာမတူတဲ့ခါမှာသူ့ရဲ့ခန္ဓာကိုယ်ရုပ်ထည့်ပျောက်သွားတယ်။မောင်ချင်များကကုပြောက်သွားတဲ့ခါမှာခြံစည်းရိုးကိုကြော်တက်တယ်။မောင်ချင်များကအိမ်ရဲ့နောက်ဘက်ကိုပတ်ပြီးဂျော်နီကိုတောဆောင်တယ်။ဂျော်နီကညာစနိုက်ကြော်ပြီးမှခြံနီးကိုယောက်လာခဲ့တယ်။မောင်ချင်များကဂျော်နီကိုမလောက်တော့အောင်ဆုံးမရန်ဂျော်နီရဲ့မျက်နှာကိုလက်ပြန်ရိုက်သေးတယ်။ဂျော်နီကမျက်နှာရိုက်ခံရတဲ့ခါမှာအားကနေအော်ပြီးရန်လေသွားတယ်။အဲ့ဒီခါမှာမောင်ချင်များကမိမတွေကိုဖြစ်စီမဲ့ကောင်သိပြီးတော့အဲ့ဒီလိုချိန်သွားပြီးဂျော်နီကိုတစ်ချက်ပြီးတစ်ချက်ရိုက်တဲ့ခါမှာဂျော်နီကအမလေးကြောက်ပါပြီမပြတ်စီတော့ပါဘူး။အတီလိုအော်ပြီးထွက်ပြေးသွားတယ်။မောင်ချင်များကဂျော်နီကိုမလောက်တလောက်အောင်ဆုံးမပြီးထွက်ရင်ပြင်းတဲ့ခါမှာခွေးများခြံထဲမှာဒိုးဟောင်းတဲ့ခါမှာခြံစည်းရိုးအနီးမှာခန္ဓာထိုင်မိတယ်။သူ့ရဲ့ကိုယ်ခန္ဓာကိုလူများမမြင်နိုင်တော့လေခွေးနဲ့ကြောင်များမြင်နိုင်ကြောင်အံ့ဖွယ်တွေ့ရတယ်။အတီလိုထိုင်နေတဲ့သူ့ရဲ့လက်ကမြေပေါ်မှာချနေတဲ့ပလင်းတစ်လုံးကိုဆံမိတယ်အဲ့ဒီပလင်ကဂျော်နီပြန်ရတဲ့အရက်ပလင်ဖြစ်ပုံမိတ်။မောင်ချင်များကခွေးများကိုဆောင်ရင်အာချောက်တဲ့ခါမှာအရက်ပလင်ကိုဖွင့်ပြီးတန်ကုန်တော့တယ်။မောင်ချင်များကအရက်ကိုတောင်းလိတော့တာမရှိပဲဥတိုင်းတယောက်ဖြစ်တယ်။ဒါကြောင့်အရက်တန်ကုန်ပြီးတန်ကုန်တော့တဲ့ခါမှာမိုးဝေလာတယ်။သူကခွေးအောင်တန်များခြံစည်းရိုးနီးကြားတဲ့ခါမှာအိမ်ရဲ့နောက်ဘက်တကားနီးကိုကပ်ပြီးပုံကုန်မိတယ်။အဲ့ဒီခါမှာမောင်ချင်းများပုံကုန်နေတဲ့တကားပွင့်လာပြီးတကားမှထွက်လာတဲ့လူတယောက်နဲ့မောင်ချင်းများရဲ့ကိုပြောက်ခန္ဓာတိုင်မိတယ်။မောင်ချင်းများကလူတယောက်နဲ့တိုင်မိတဲ့ခါမှာခေါင်းနှမန်းကြီးသွားပြီးရုံးငယ်ရင်ပြင်းနေ။အဲ့လူရဲ့ခန္ဓာကိုယ်ကအေးဆက်ညံ့ညောနေတဲ့ခါမှာချယ်ရီဖြစ်ကြောင်းတတိပြုံမိတယ်။ချယ်ရီကမောင်ချင်းများကိုအသင်ပတ်တယ်။ခွေးရောင်တန်နေကြလို့ဂျော်နီရောက်ပြီးထင်သာပဲ။လာအထဲဝင်ရအောင်အပြင်မှာဆိုအတော်တွေ့တော်လိမ့်မယ်မောင်ချင်များရဲ့ခန္ဓာကိုယ်ကိုဖတ်ပြီးခေါ်ဆောင်သွားတယ်မောင်ချင်များကမယုံနိုင်ပဲခြေရီရဲ့ခန်းနဲ့ရောက်သွားတယ်အမောင်တို့ကြီးဆိုးနေတဲ့ကားမှာမောင်ချင်များကိုဂျော်နီလို့ထင်တယ်မောင်ချင်များကတောင်းလို့မရှိတဲ့အရာများထောက်ထားတဲ့ကားမှာခေါင်းထဲမှာချီဝေးပြီးတွေ့များပူလာတယ်တွေ့ရင်ထဲမှာပေါက်ခွေလုံးမတဲ့ဆူညာနေချယ်ရီရဲ့အထီးတွေများမှလည်းနိုးညံ့သိမ်မွေ့တယ်။နောက်ဆုံးမှတော့မောင်ချင်များကအတွေ့အတန်ကိုမခံနိုင်မင်းအမောင်လေးကိုဒိုးဝင်သွားခဲ့တယ်။မောင်ချင်များအမိုးပြပြီးအိမ်ဟာနိုးတဲ့ခါမှာချယ်ရီရဲ့အိမ်ဟာပေါ်မှာအိမ်ပြုံနေကြောင်တွေ့တဲ့ခါမှာခေါင်းနှမန့်ကြည့်သွားပြီးမိမိကိုမိမိများစွာနောက်ထားရတယ်။မိမိမှာကိုပြောက်စေးဆွမ်းရှိနေကြောင်တွေ့ခါမှာအဲ့ဒီနေရာမှာ
အမြင်ဆုံးထွက်ရန်ကြံစီတယ်။သူကခွေခွေလေးအိပ်ပျော်နေတဲ့မိန်းမလေးချေတီကိုနောက်ဆုံးနေနဲ့ချီပြီးချော့ခိုင်းထွက်လာခဲ့တယ်။မောင်ချင်းများအိမ်ပြန်ရောက်တဲ့ခါမှာနနက်အာယုံတစ်ချိန်ရောက်နေခဲ့ပြီ။မောင်ချင်းများရဲ့ကုပြောင်စီဆွမ်းကုန်သွားတဲ့ခါမှာတဖြည်းဖြည်းပြန်ပေါ်လာတယ်။အဲ့ဒီချိန်မှာလမ်းထိပ်မိခင်တဲမှာအိယာနုလာပြီးမျက်နှာတရံပြင်နေတဲ့ခါမှာမောင်ချင်းများကိုပြင်သွားတယ်။ဒီဥပင်သားကသူ့ရဲ့ရှိမလူကြီးတစ်ခုရဲ့ပုံရိပ်ကိုဝေါ်တော့မရပြီ။တဖြည်းဖြည်းပြည်ပြင်းစွာမြင်ရတဲ့ခါမှာထိတ်လန့်သွားတယ်။တရေတရေလို့အော်ရတယ်။မောင်ချင်းများကနောက်တစ်နေ့ရောက်တဲ့ခါမှာမိမိပြေကုန်မိမိစင်ကြီးမိပြီးနောက်တာရတယ်။မိမတယောက်ရဲ့အပြိုစင်ဘွားကိုခေတိမေလူချန်တဲ့လူကမိန်းကလေးဘွားကိုကိုယ်တိုင်ဖြစ်စီမိခဲ့တယ်။မိမိတသက်မှာတချိန်မမတော်ဘူးလေ။အရက်ကိုတောင်းမိတော့ကြောင့်ဖြစ်တယ်။ဘလုံးမင်းဖြစ်ပေမဲ့ချယ်ရီရဲ့ဘွားကိုတာဝန်ယူရတဲ့ယောက်ျားကောင်းတစ်ယောက်အနေနဲ့တာဝန်ရှိရလို့ယူဆတယ်။ဒါကြောင့်ချယ်ရီကိုလက်ထံရန်ဆုံးဖြတ်တယ်။ဒါပေမဲ့ချယ်ရီနဲ့မိမိညီဆုံးမှုကလုံမသိသူမနေမာယူမှုဖြစ်တယ်။မိမိရဲ့ဖြစ်ကိုချယ်ရီကိုယ်တိုင်ပင်မသိပါဘူး။ချယ်ရီကသူ့ရဲ့ချစ်သူဂျော်နီနဲ့မာယွင်ပြီးမိမိရဲ့ချစ်ကိုလက်ခံခဲ့ခြင်းဖြစ်တယ်။မောင်ချင်များကချယ်ရီရဲ့ချစ်ကိုအိုးစော်ယာယူရန်လိုတယ်လို့တုံ့ပြန်တယ်။ဒါကြောင့်ချယ်ရီလောက်လောက်တဲ့ရောကုန်မျိုးသွားပြီးသူမရဲ့ချစ်ကိုယာယူရန်ကြိုးစားတယ်။ဒါပေမဲ့ချယ်ရီကအလွန်မှန်မှန်ထောင်လာတဲ့မိန်းမတယောက်ဖြစ်ပြီးမြမလူမျိုးချင်းချင်းအထင်ကြီးသူမဟုတ်ပါ။ဒါကြောင့်မောင်ချင်းများအချင်းကမှုကိုလက်မခံပဲရိုင်းပြစွာတုံ့ပြန်နေ။မောင်ချင်းများကသူမအဖော်မိမိရဲ့အကျွေးတင်တဲ့ခါမှာသူမချစ်ကိုမရရအောင်စူးစမ်းတယ်။ဘလို့ပဲစူးစမ်းပေမဲ့ချစ်တီကမြမတယောက်ကိုအိမ်တော်မပြုလို့ပဲဘောကပြားတယောက်တောင်ဖြစ်ရမယ်လို့ဆုံးဖြတ်ထားတဲ့ခါမှာမောင်ချင်းများကိုခါသေးစွာဆက်ဆံနေ။ဒီမှာကျမရဲ့ဆုံးဖြတ်ချက်ကိုဘယ်တော့မှပြင်မှာမဟုတ်ဘူး။ဒီလိုမပြင်ဖို့လေသိဆုံးသွားတဲ့ကျမမမီကိုကတိပေးခဲ့တယ်။ကျမပဲတော့မှမြမတယောက်ကိုယူမှာမဟုတ်ဘူး။မင်းပါလို့မျိုးမစတဲ့လူတွေကိုအထင်ကြီးအားလေမြမတွေကိုပါချောင်းအထင်တရားလေကျမမေကကာပြားတယောက်ပဲကျမဖေလည်းကာပြားပဲဒါကြောင့်ရှင်အင်မတန်ချစ်ပါလေဆိုတဲ့ကျမကိုယ်တိုင်လေကာပြားမတယောက်ဆိုတာတတိယအောင်မောင်ချင်များကတပင်းကိုချားတယ်ဘာပဲဖြစ်ဖြစ်မင်းကိုယ်တိုင်မြမမြမနေပြီမြမရေကိုတောက်နေရမဟုတ်လားမြမလူပေါင်းကိုဒီလောက်အထင်သေးစရာမလိုပါဘူးအဲ့ဒီခါမှာခြေတီကတပင်းကိုချားတယ်ကျမသားတွေနားမလဲဘူးမိဘစကားကိုမြေဝဲမကြနားထောင်ဖို့ပဲသိတယ်မောင်ချင်များကကြောက်ကြောင်းပြီးပြီးတောင်းဝင်ယူလို့တဲ့ခါမှာသူမွေးသူမရဲ့သဘောထားကိုအမလို့အမရဖြစ်တယ်။မင်းနဲ့ကဒီလောက်ကြီးရင်းနေပြီမှာကွာ။မင်းကိုကျူးလွန်ခဲ့မှုတဲ့ယောက်ျားတယောက်ရဲ့ဆန္ဒကိုငြင်းဖို့မသင့်ဘူးကွာ။အဲ့ဒီလိုစိတ်ထဲကနေပျော်နေမိတယ်။မောင်ချင်များကခြေရီရဲ့ဘွားကိုယောက်ျားကောင်းပြီပြီတောင်းယူလို့တော်လေ။ခြေရီရဲ့တဘောထားတက်မှတ်မှုကြောင့်လက်လျှော်လိုက်တယ်။မောင်ချင်များကမိမိမှာတောင်းဝန်ကိုတရားများစွာခြံရှိတဲ့ခါမှာမြမပြေရဲ့ရဲ့ကိုထွာလာခဲ့တယ်သူကရောင်းလိုက်ရရများမှာဘီယိုကရက်အရာရှိဆုံးများခေါင်းမုံဖြတ်အမျက်ထုံနေသူများလူစိုးလူထွက်များကိုရှာဖွေပြီးနှိမ့်နင်းခဲ့တဲ့ခါမှာကိုပြောင်းလွန်စတာတို့ပေါ်ပေါင်းနေတဲ့ဂေါ်လာဟာတရင်များထွာလာတယ်မောင်ချင်းများကရာဇဝင်လူစိုးအများများကိုရှာဖွေပြီးဖမ်းဆီးပေးခဲ့တယ်ပလိများကမိမိတို့ဌာနရှိမှာရာဇဝင်လူစုများကိုဂျိုးတိုးရတာတွေ့ရတဲ့ခါမှာအံ့ဩကြတယ်ဘီယိုကရက်အရာရှိဆုံးတော်တော်များများကိုလည်းရင်ကျေးလိမ့်မအောင်ပြုလုပ်ပေးတဲ့ခါမှာလူအများစိတ်ချမ်းသာရတယ်ဂျေစုရှင်အိုဒီပါတည်တွင်ခဲ့တဲ့ကုပြောင်စိများတဖြည်းဖြည်းကုန်သွားခဲ့တယ်မောင်ချင်များကကုန်ဆုံးသွားတဲ့ကုပြောင်စိပလင်းကိုချိန်ပြီးဘာကြီးတည်တွင်ခဲ့တဲ့ဈေးတွေကိုအများချိုးရှိအောင်အတုံးချခဲ့ပါလေဗျာ။ဘာချီတက်မလို့ဘွားကနေဂျင်နေပါ။အ
အတိလိုပြောပြီးပလင်းထဲမှာရှိတဲ့ကိုပြောက်စည်းများကိုဆောင်သွားပြီးကောင်းဆောင်သွားပြီးနောက်ဆုံးမှာဈေးတစ်ဆက်တောင်ကျန်ခဲ့တယ်။မောင်ချင်များကခြေတီနဲ့တွေ့ဆုံပြီးလေးနေခန့်ရှိတဲ့အခါမှာတရင်လောက်ထဲမှာရှိတဲ့မှုကင်းတစ်သေးတစ်ပုဒ်ကိုဖတ်ပြီးတုံ့လောက်ချောက်ချသွားတယ်။အဲ့ဒီတရင်ကရန်ကုန်ပြို့ဂင်းမလန်းမနေတိုင်းနဲ့မိန်းမလေးခြေတီတယောက်သူမရဲ့ခြေကိုအယုံမှုလို့ခြင်းနဲ့လူငယ်တယောက်ရဲ့တပ်ဖြတ်ခြင်းကြောင့်တည်ဆုံသွားကြောင်းဖော်ပြထားတယ်။အဲ့ဒီတရင်ထဲမှာခြေတီမှာသားတယောက်ချန်ခဲ့ကြောင်းဖော်ပြထားတယ်။မောင်ချင်များဟာခြေတီမှာသားတယောက်ချန်ခဲ့တယ်ဆိုတဲ့အခါမှာမျက်မှောင်အကျုံနေ။ယောက်ျားမရှိတဲ့ခြေတီဘာကြောင့်သားတယောက်ရှိနေရလဲ။မောင်ချင်များဟာခြေတီရဲ့တရင်ကြောင့်ရန်ကုန်မြို့ကိုလိုက်သွားပြီ။သူမရဲ့တကယ်ချင်းတယောက်ရန်ဆောင်ပြီးမိမြန်နေ။အဲ့ဒီခါမှာအိမ်နေချင်းမိမကခြေတီကဆွေမမျိုးမဖြစ်နေပြီ။ခြေတီချန်ရှိခဲ့တဲ့ဒါလီမှလည်းခုတ်ကူရမယ်ဖြစ်နေကြောင်းသိရတယ်။ခြေတီရဲ့ကလေးပါခင်ဘယ်မှာလဲ။အဲ့ဒီလိုမိမြန်တဲ့ခါမှာအိမ်နေချင်းမိမကတိတူချောင်းကိုပြောလို့တော့မကောင်းဘူး။ဒီကလေးဟာအဖေမင်းမပါပဲမွေလာချင်းခြေတီကကလေးရဲ့ဖေကိုမဖော်ပြနိုင်ပေမဲ့မိခင်စိတ်ရှိသူပြီမဖြစ်ဖြစ်အောင်မွေခဲ့တယ်။တကယ်တော့ခြေတီဟာမာနာကြီးတာလည်းလို့ယောက်ျားတွေနဲ့ချုပ်ချုပ်ပူပူနေတဲ့မိမမဟုတ်ဘူး။မောင်ချင်းများကကလေးရဲ့တက်ကိုခံမှန်းတော့ချပြီးမိမိနဲ့ညီဆုံးပြီးရရှိခဲ့တဲ့ကလေးလို့ယူဆပြီးကလေးကိုတွေ့တဲ့ကြောင်ပြောတယ်။အိမ်ကြီးချင်းမိမကတပတ်အိမ်မှာရောက်နေတဲ့ကလေးကိုမောင်ချင်းများထံခေါ်လာပြီးကလေးကချစ်စရာကောင်းပြီးမိမိရုပ်ရည်နဲ့အလွန်တူရဲလို့ကန့်ဆာမိတယ်။ဒါကြောင့်မောင်ချင်းများကခုခုရမယ်ဖြစ်နေတဲ့ကလေးကိုမိမိမွေစားမယ်လို့ပြောတဲ့အခါမှာအိမ်ကြီးချင်းများဝမ်းသာအားရလက်ခံနေ။မောင်ချင်းများကကလေးရဲ့မိကိုမောင်မင်းမြတ်လို့အမိပေးပြီးဒါရင်လိုမျိုးကြိုဆိုတယ်။မောင်မင်းမြတ်ကသူ့ရဲ့ဒါရင်ဖြစ်တယ်လို့ယုံကြည်တယ်။မောင်ချင်းများကငွေကြေးမြောင်များကျန်ရှိနေတဲ့အခါမှာအများပြိုးဆောင်တဲ့လုပ်ငန်းများဆက်လက်လုပ်ကိုင်းရဆောင်ဖြတ်တယ်။သူကမျိုးရဲမှအကျိုးထက်ဒေါနေများရဲ့အကျိုးကိုဆောင်ရွက်လိုတဲ့အခါမှာဘကိုးရုံးမြနေမှာရှိတဲ့ကြွားကြီးတူအောင်မှာနေထိုင်ခဲ့တယ်။အဲ့ဒီရက်ကလမ်းပေါက်တရာဆောင်လုပ်ငန်းများပါဝင်ဇင်းရင်းနမသူတွေကိုနေမြုံမြုံနဲ့ကုညီထောက်ပံ့ပေးတဲ့အခါမှာတရွာလုံးသားမကအနေနာရွာများရဲ့လေသားကြီးညိုချင်းခံရတယ်။မောင်ချင်းများကတားပြစ်သူမောင်မင်းမက်ကိုရွာဦးကျောင်းမှာပညာသင်ကြားစေတယ်။မောင်ချင်းများတောရဲမှာအများအချို့ပြုခြင်းရွာကမဟုတ်ဆိုးတွေနဲ့ပေါင်းသိမ့်မိပြီးအမဲပြတဲ့လောက်ကိုဝါနာပါခဲ့တယ်။ဒါကြောင့်အားလက်တဲ့ချိန်မှာရိုးမတော်တွေကိုသွားပြီးအမဲပြခဲ့တယ်။အဲ့ဒီလိုအမဲပြတဲ့ခါတိုင်းတားပြစ်သူမောင်မင်းမက်ကတားလေတော်တွေကိုလိုက်ပြီးအမဲပြခြင်းနဲ့အဖေအဲ့ဒီခါမှာမောင်ချင်းများကအဖေနဲ့ဝါနာသူတွေတာငါသားစစ်ဆိုတာပုံတိချသွားပြီးအတိလို့တွေ့ပြီးပီတိဖြစ်ရတယ်။နောက်တနေ့မှာတော့မောင်ချင်းများတို့ရောက်ကိုတစ်တော်ထာနာမှာဒေါ်လီချာလီဆိုတဲ့လူရောက်ရှိလာပြီးချာလီကလူရန်စာမခွဲတဲ့အပြင်ဒေါ်ပြဝါနာအလွန်ပါတဲ့ခါမှာဝါနာချင်းသူမိတ်ဆွေပြေတွေ့မိကြတယ်။မောင်ချင်းများနဲ့ချာလီကဒေါ်ပြတွေ့တဲ့ခါတိုင်းအတူတူထွက်ကြတယ်။ဒေါ်အုပ်ချာလီကငွေကြီးချမ်းသာတဲ့မိသားစုမှပေါ်ပေါလာပြီးဘီလက်မှာပညာသင်ခဲ့ဘူးလေလို့သိရတယ်။ချာလီကမောင်ချင်းများရဲ့အများကျိုးဆောင်တဲ့လုပ်ငန်းတွေကိုအားသက်တရော်ထောက်ခံပြီးမောင်ချင်းများကိုခင်မင်လေးစားသူဖြစ်တယ်။သူတို့နှစ်ယောက်ကအားလက်တဲ့ချိန်မှာထွတ်ဆောင်ပြီးပျော်ရွှင်စွာတောက်စားကြတယ်။ချာလီကမောင်မင်းမြတ်လေးကိုအလွန်ချစ်ပြီးမောင်မင်းမြတ်စင်စည်းခြင်းနဲ့ဆိုတဲ့အခါမှာတိတော်ထာနာမဆင်ကြီးကိုရောက်ယူလာပြီးမောင်မင်းမြတ်စေတိုင်းကြဈေးနဲ့အောင်စီစဉ်နေ။ဒါကြောင့်မောင်မင်းမြတ်လေးကချာလီကိုလွန်ခင်မင်းနေ။ဒီနေ့မှတော့ချာလီကမောင်ချင်းများကိုတော့ဝတ်သားရတယ်ပြောပြီးဇားတော့ရန်ဖိတ်ခေါ်တယ်။မောင်ချင်းများနဲ့ချာလီကတစ်လုံးအိမ်မှာထိုင်ပြီးအတူတူဇားတော့ကြတယ်။အဲ့ဒီလိုဇားတော့ရင်ချာလီကကိုချင်းများခမားနဲ့ချုပ်ကအခင်ဆုံးမိတ်ဆွေဖြစ်နေပြီ။ဒါကြောင့်
ကျုံရင်ထဲမှာအပြင်းထန်ခံစားနေရတဲ့ခံစားချက်ကိုရှင်းပွင့်ခြင်းနဲ့ဗျာကျုံရဲ့ခံစားချက်ကိုခင်ဗျာနားထောင်ပြီးမှလားအတိလုံးမိတဲ့ခါမှာမောင်ချင်များကဘာလို့နားမထောင်ရမှာလဲကိုလူရဲ့ခင်ဗျားရဲ့ခံစားချက်ဟာကျုံရဲ့ခံစားချက်ပဲအဲ့ဒီခါမှာဒေါ့ချာလီကဒါဆိုရင်လေရှင်းပွင့်မယ်ဗျာကျုံကြောင့်သိပြီးရင်ခင်ဗျာစိတ်မဆိုးရဘူးတကယ်တော့ကျုံဟာတကယ်ပေါ့ကြောင့်လေလူတရားဟုတ်ဗျာမိန်ကလေးတယောက်ဟာကျုံကြောင့်အရှက်ရခဲ့တယ်သူများတဆွေးခွက်မှာပက်လက်မျောခဲ့ရတယ်ကျုံသိပြီးတခုဟောင်းဆန်နေဗျာအဲ့ဒီလိုပြောပြီးမျက်လုံးအိမ်မှာမျက်ရည်များစီချလာတယ်မဟုတ်ပါနဲ့ဗျာလူဆိုတာတသက်မှတစ်ချိန်အမားလုံးမိကြတာပဲစပြောပါအဲ့ဒီလိုပြောတဲ့ခါမှာချာလီကကျုပ်ကမိန်းကလေးတယောက်နဲ့မမြောင်လေးမဆုံးပြီးမြေသားများခဲ့တယ်အချိန်ခဏလေးမှာသူနဲ့ဂျိုးလိုမိတယ်နောက်တော့မိန်းကလေးမကိုဝင်ရှိပြီးသူ့ကိုတောင်းဝင်ယူဖို့ခြံတော့မှာဂျုံမိပါတွေကကျုပ်ကိုဘေးလက်ကိုပြင်ညာတင်ဖို့ဆီလုပ်ခဲ့တယ်ကျုပ်ကြောင့်မိန်းကလေးဘက်ကဘလောက်ရှက်တကွယ်အဂျိုးနဲ့ဖြစ်ဖြစ်ဆိုတာစင်သာကြည့်ပါဗျာကျုပ်တော်တခုခေါင်းဆန်ခဲ့တယ်အတီလိုပြောတဲ့ခါမှာမောင်ချင်များကသူတို့တငယ်ချင်းတယောက်အဖြစ်ချင်းတိုက်ဆိုင်နေခါမှာအော်ရိတ်ကျုပ်ပညာသင်ပြီးပြန်လာတော့ကျုပ်ချစ်သူမိန်းကလေးကိုဝင်းချတောင်းပန်ဖို့သွားတော့နောက်ကျသွားပြီဗျာသူမရှိတော့ဘူးကျုံနေရခဲ့တဲ့ကိုဝင်လေးသူဟာမိခင်ခေါ်ပြီးသားစွာမွေးဖွားခဲ့လို့သိရတယ်အတိလိုပြောတဲ့အခါမှာမောင်ချင်းများကဒေါ့ချာလီရဲ့ဖြစ်နေမိမိရဲ့ဖြစ်အလွန်တူတဲ့အခါမှာမျက်မှောင်ကျုံနေခင်ဗျားရဲ့ချစ်သူပဲရောက်သွားလေအတိလိုမိတဲ့အခါမှာချာလီကဂျိုးချစ်သူမိန်းကလေးတည်ပြီးဗျသူ့မြေတာကိုအယူမလို့ခြင်းနဲ့တနောက်တယောက်ကဓာတ်နဲ့ဒုက္ခရတယ်ဂျိုးရဲ့သားလေးကိုလည်းဂျိုးချစ်သူရဲ့တငယ်ချင်းကတနာလို့မွေးစားမယ်ဆိုပြီးခေါ်သွားတယ်ဗျကျုပ်ဒီလိုကိုမြမပြင်းနဲ့လှည့်ပြီးရှာနေတာဗျာအတီလိုပြောတဲ့ခါမှာမောင်ချင်များကဆေးလုံရှာသွားတယ်ခင်ဗျားချစ်သူနာမည်ဘယ်လိုခေါ်လဲအတီလိုမိတဲ့ခါမှာချာလီကကျုပ်ချစ်သူနာမည်ချေလိုခေါ်တယ်ရန်ကုန်မြို့ဂင်းမဲလမ်းမှာနေတယ်ဗျာအတီလိုပြောတဲ့ခါမှာမောင်ချင်များကမျက်လုံးများပြာဝေသွားတယ်ဒေါ့ချာလီရဲ့ပြောစကားရဆိုရင်ဒါလီမောင်မိမက်ကချာလီရဲ့သားဖြစ်တယ်။ချယ်ရီကမိမိနဲ့ဂျူလုံပြီးမှဒေါ့ချာလီနဲ့ထပ်မံဂျူလုံချင်လား။ဘလုံးဝင်ဖြစ်ပြီမဲ့မိမိရဲ့ရင်းနဲ့တဲကြသားလေးကိုဒေါ့ချာလီရဲ့လက်ထဲမထည့်နိုင်ပါ။ဒေါ့ချာလီလူလောကမှာရှင်နေတွေ့ဒါလီကိုလိုင်းလန်းချာနေမှာသိကြတယ်။သူကချာလီကိုတငယ်ချင်းတယောက်ဖြစ်ခင်တော်လေး။ဒါဖြစ်သူနဲ့ပတ်သက်ပြီးလူလောကမှာအရှင်သားလိုစိတ်မရှိတော့ပါဒါကြောင့်အနီးမှရှိနေတာနဲ့ချာလီကိုလက်စထုံရံကောင်းမလို့တွေ့တဲ့ဒိုးစရိုက်စိမ်မျိုးဝင်ရောက်လာတယ်အတီလိုချံပြီးမှမိမိမှနောက်ဆုံးသစ္စာချံတဲ့ကိုပြောက်စည်းကိုတတိယပြီးကိုပြောက်စည်းတောက်ပြီးမှချာလီကိုလုံးသိသူမသိလုံးချံရံဆုံးဖြတ်တယ်ဒါကြောင့်အိမ်ကိုတခေါက်ပြန်လာပြီးအိုဒီပါပေါ်ဆက်ခဲ့တဲ့ကိုပြောက်စည်းပလင်းကိုကြည့်တဲ့ခါမှနောက်ဆုံးသစ္စာသာကျန်တော့ကြောင့်တွေ့ရတယ်။မောင်ချင်များကကိုပြောက်စေးကိုတောက်ပြီးမိမိကိုစောင့်ကြည့်နေတဲ့အခါမှာသူ့ရဲ့ခန္ဓာကိုတဖြည်းဖြည်းဖြောက်ဆုံးသွားကြောင့်တွေ့ရတယ်။မောင်ချင်များကကိုပြောက်သွားတဲ့အချိန်မှာအိမ်ထဲကိုမောင်မိမက်လေးဝင်လာတယ်။ဟင်းအဖေဘယ်ရောက်နေလဲမသိဘူး။မောင်ချင်များကဒါဖြစ်သူရဲ့နီးမှထိုင်ကြတယ်။အဖေတော့ငါသားကိုမဆိုးလို့ချင်တာနဲ့မကောင်းမှုကိုကြုံလွန်ရတော့မင်းအဲ့ဒီလိုစိတ်ထဲကနေပြောပြီးချာလီရဲ့တလုံးအိမ်ထွက်လာခဲ့တယ်တလုံးအိမ်ကိုရောက်တဲ့ခါမှာချာလီအမိုးလွန်ပြီးဇပွဲပေါ်မှာမောင်ရဲ့သားအိပ်ပျော်နေတယ်မောင်ချင်များကချာလီရဲ့နေကိုသွားပြီးအနီးမှာရှိတဲ့တမောင်နဲ့ချာလီကိုထိုးရင်ပြင်းတယ်ချာလီကအနေကိုမမြင်မဲအိမ်မောကြနေသေးဖြစ်တယ်မောင်ချင်များကချာလီကိုဓာတ်နဲ့ထိုးရင်အချိန်ကြီးတပြတ်ဝင်တော့လေအဖြစ်မဲ့ချာလီကိုတပြတ်ရန်မဝမရေပါနောက်ဆုံးတစ်ချိန်မှာအန်ကိုတင်းတင်းကျပ်ပြီးဒိုးဆိုင်ရင်ပြန်တော့လေမအောင်မြင်တဲ့ခါမှာဒါကို
စပွဲပေါ်မှာဆိုင်ပြီးဇုံပြည့်ချက်တစ်ခုချမှတ်သည်။မောင်ချင်များကသူ့ရဲ့ဇုံပြည့်ချက်ချပြီးအခါမှာစာရွက်တရက်ကိုရှာတယ်။မင်းချစ်သူချယ်ရီရဲ့သားလေးကိုမွေးစားမယ်ဆိုပြီးခေါ်လာခဲ့တာ။ငါကိုယ်တိုင်ပဲတငယ်ချင်းတိုက်ဆိုင်လိုက်တာကွာ။ငါတငယ်ချင်းအုံစားရှင်မှန်လို့ပြန်တွေ့ရတယ်မပါ။ဒီနေ့ကစားပြီးမင်းတို့တာပါတွေပြန်ဆောင်ကြပြီပေါ့။အတိလို့ရိပ်ပြီးထွက်ခဲ့တယ်။သူကဒိုးစရဲ့မုတ်ကိုမကျူးလွန်ခဲ့တဲ့အခါမှာရှင်နေမှာလောလတ်ပြီးအိမ်ကိုပြန်လာခဲ့တယ်။ဒါပြစ်သူမောင်မင်းမြတ်ထွက်ဖားခင်နေရောက်ရရှိပြီးအမျက်ထွက်တယ်လို့မှတ်ယူတယ်။မောင်ချင်များအိမ်ပြန်ရောက်တဲ့အခါမှာမှမြောင်းလင်းနေမိခွင့်ကြောင့်ထိတ်လန့်သွားတယ်။ဒါလေးမောင်မင်းမြတ်ကတနက်ပြောင်းကိုအိမ်ဘဝကိုကပ်ပြီးချိန်ရပြီးဆော့ကစားတဲ့အခါမှာမိမိကိုတတဲ့ချင်တော်လို့ဖြစ်နေတယ်။မောင်ချင်များကဒါပြစ်သူတနက်ကင်တာတဲ့ခါမှာဇိုးရင်ပြီးမိမိကိုပြောင်းနေခြင်းကိုမေးသွားတယ်။ဒါတနက်ကိုမစော်ရဘူးခြားထားလိုက်စမ်း။အတိလို့အမိန်ပေးတဲ့ခါမှာမောင်မင်းမြတ်ကဖားခင်ကိုမတွေ့ရပဲ။အတန်ကိုသာအနည်းကကြားတဲ့ခါမှာဇကနေတုံပြီးတနက်မောင်ကိုရောင်ရမ်းပြီးဖိချလိုက်တယ်။အဲ့ဒီခါမှာမောင်ချင်များကတနက်တည်းမှာရန်နေတဲ့ခါမှာရင်ဝါကိုထိမှန်ပြီးအနောက်ကိုလမ်းချသွားတယ်။သူကမြေပေါ်ကိုချသွားပြီးအတမဆောင်ငင်းမိခင်ကိုစာသူကြီးချိန်ထားတိုက်သွားတယ်။သင်ဟာနောက်တနေ့တွင်မှရင်တွေတယောက်ရလိမ့်မယ်။ဒါပေမဲ့ရင်တွေရပြီးငါးနှစ်ပြည့်တဲ့ချိန်မှာသင်ယောက်ျားအရေးပိုင်ကိုတိုင်းသင်ကိုမုံတီးပြီးအိမ်ပေါ်ကမောင်းချတာခံရမယ်။သင်ယောက်ျားအရေးပိုင်လေရာသွေးမုခင်ဖြစ်ပြီးအလုတ်ကပြောင်းလိမ့်မယ်။သိရတာဟာအလွန်ရည်ချင်းနဲ့ပြည့်စုံတဲ့ကြောက်ကြောက်ဟောင်းတယောက်ဖြစ်ပေမယ့်နောက်ဆုံးမှာသူ့ခြေဆောင်သားကသူ့ကိုပြန်တက်လိမ့်မယ်။ဒါသူ့လူစဉ်ကိုချိန်ပြဆော်ခါတဲ့မင်းမျိုးတယောက်အတွက်အပြစ်တမ်းမယ်။အတိလိုမျိုးတုံလုံးချော်စားပွဲခြေဆောင်ကုန်နောက်ဆုံးကြောက်ရောက်မိခဲ့တယ်။အဲ့ရအလုံးပြီးဆုံးသွားခဲ့ပြီ။ဘာမှမသိတဲ့မင်းမြတ်သူတော်